အားလုံးပဲမင်္ဂလာပါကျွန်တော်က reflect ပါကျွန်တော်က HOK ဘယ်လိုမျိုးစတင်ပြီးတော့ဘယ်လိုမျိုးစဆောက်ခဲ့လဲဆိုတော့2016 2019ဒီ6တန်းမှာကျွန်တော်ကဒီအဆောင်မှာနေတဲ့အခါမှာတင်ငယ်ချင်းတော့ဒီ mobile game ဖုန်းထဲမှာနေရာတွေရှိတယ်ပေါ့ဒီမှာတော့ရှာကြည့်ခါမှာပထမဆုံးအတစ်ထွက်တာဒီ HOK စီရင်ဆောင်ကိုသိခဲ့တယ်ပြီးရင်အတူအဆောင်ပေါ်တင်ငယ်ချင်းနဲ့စဆောက်ခဲ့တယ်ကိုချိန်ကနေစပြီးတော့ HOK စီရင်ဆောင်ကိုစွန့်ရင်နဲ့ပေါ့အဲ့ဒီ game ကိုအရင်ကြိုက်ပြီးတော့တိုင်ပွဲတွေကိုလည်းဝင်ပြိုင်ချင်တယ်နောက်ပြီးတော့ international စိတ်မှာတရုတ်ပဲ KPL ဟိုကလည်းကြည့်တယ်ပြီးရင်ဘယ်လိုမျိုးဝင်ပြိုင်ရမလဲပေါ့ပထမဆုံးမြန်မာနိုင်ငံမှာinternational version release လုပ်ပြီးတော့ပြိုင်ပွဲတွေကိုကျင်းပပေးတယ်ကိုချိန်မှာဆိုရင် Burmese coach အနေနဲ့ဝင်ပြိုင်ခဲ့တယ်ပြီး Sari ဟုတ်ဝင်လည်းဝင်ပြိုင်ခဲ့တယ်ဒီ international version မှာပြီးနောက်ပိုင်းHOK ကို official global release လုပ်ပြီးတော့ Infinity မှာလည်းဝင်ပြိုင်ခဲ့တယ်ပြီး Infinity ရဲ့အတူဒီမြန်မာနိုင်ငံကိုစားပြုအသင်း Asian Game ပြီးမြန်မာနိုင်ငံမှာကျင်းပတဲ့ GG Fest အဲ့ဒီတိုင်ပွဲတွေမှာ player အနေနဲ့ပါဝင်ခဲ့တယ်ဗျကျွန်တော်က2024ကနေစပြီးတော့ခကြတာကို join ဖြစ်ပါတယ်ကိုချိန်မှာတစ်ခါချင်းဆိုတော့ analyst အနေနဲ့ပြီး assistant coach တွေပါဝင်ခဲ့တယ်နောက်ပိုင်းမှာဒီ2025 IKL Spring မှာchampion ရတော့ပြီးနောက်ဒီတဖြည်းဖြည်းနဲ့ head coach နေရာမှာတာဝန်ယူပြီးတော့အခုဒီ head coach နေရာမှာတာဝန်ယူဆက်ဖြစ်ပါတယ်ဗျဟုတ်အခုမြန်မာနိုင်ငံမှာရှိတဲ့ HOK player ကိုကျွန်တော်ဖက်ကပြောချင်တာHOK ကအရင်ပို့တယ်ရှိတဲ့ game ဖြစ်တယ် HOK ကိုပြန်များဆော့ပြန်များလေ့ကျင့်ပြန်များကြိုးစားကြပါတော့လာမဲ့ international ပွဲမှာမြန်မာနိုင်ငံအသင်းကကောင်းကောင်းလက်ဆန်းပြနိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်